chicken yawado, Mesu Mia Alongo, Genoloye, Ryu Family Yuju Channel Igani, Yale Juzu Lai Barakimia, Alongule, Mingla Bandu, Geno Pumyatima, Nukun Sadale Yawarakimia, Geno, Saisia, Siaji Medinka e, Bona Bagon Sure, Udu Saoye, Dudia Bangu, a candy in Napier, Sele Pabia Dinset Bidwa Mavepsi Barakimia, Geno Nindu. Like Barnassin, Kanzaji or Mujava Unkamia. Janone, go and call Nyan Puin Lindsay though a ya. He is a wise man who knows the true vows in Meshal. Isup. Dinyaji Sodima, my memu mia e a dinda bamanago, Gaga nana, di she nale du bin pi e. Isup. Jigu say Yala be not the back and jarring, Geno, I say you must sing when be like the king, Geno, say you must sing a lee. Say on the Gawado Yawling, Jigu say go to Yadi Pin, Geno ga, I ya one that no sally. Jigu say Joe Kuba say you got sing on Yalu, sing a bee ya. Come ya, Josie Lara la. Come ya go to Yara, one that ever. The cuckoo was I ya own, Lalibia. Who Genoga called all a Jigu said the Nilo where the Abyongo Pisilia. Salo Mepsido, Gua, dear Chain Ha, Bain Shu met Chain Yau Navy. Shoot up, yah, Bain Shu gained the cuckoo, Sazama, oh. Sayin, Dawin, Bongley the Bolole, Yosamba, oh. Mingo, I cook Yoma, Bomho, Gua. Bomho in Balevia. Go and look, Corre, Dio Lubiora. Go, Sora, a miane, the sign there a day bear, and Sora ga, Madanza, look a day bear yard. A miane signed that Madda Tabu counted a jangya rebo, wa Japan Luro, Mundo, Lucore. Diariga, Bumhobu. Yan Bunley on loaded a yarida chide. The Kugo, the Viane, Tam Yuri, not hungry yara, meaning a miagi gangomare. Ili Nagara Bama massaging wood, have we met Mingo Rod, Sagat the cool of Yogene. Eragaro, Trawaye, Lucilla, eh? The road, the mawebo, wa. Have we met? Do I do digin divisi? Go jong no madizi net. Go jong madizi ne suraga. Go ye three chu yen mu. Go ye nyanjinya nemu jong madizi ne lup yora. Ke dwabiro. Male bingangu dwarome. Who so got toyu dwaliro? Genole se yon yima toyu lageli. The lalone. Jegu se biodado. Go jong madizi ne so di zagago senza mili. Deado jong dai ani. Lubia do nea do yawlin, malamagan nea night, tiny nido, ludia go to yali. Odo di, geno go drillin, drillin, tawi, geno tando, la bilin. Melo le go bagon. Sayonga sing a villa. Who no sally? Geno di, todu am yen wood the lord or she di who omega, de de cha cha jimmy di. Do yarin, ni di nea night, drillin, bujon, a mamma ya de pin. Okay, sing a babi. Huda, a lighting chilaya, todu di, chidu, do ye la bilien. Sing a yen, eh? Yan be debi uno. Did you card day, you know, Messina robu? Who solely? You know, di, todu e, zagadi, a nenge sanguine native in Senza layen. Do ha do, dejin de vizi. Go jong no, madizi ne. Who do je goose e, zagago, the ri ya like the pin, todu a, the ri jizwa, tabilien. Come yaga, pedule. Who may like lady? Joga, nyayin go de gay chinny de, Jomwe, nijue livia. Who so ga, she do do ye lally? Toga night, you know the, Jegu se is a gadai, three jizwa tawe, todu go a gay kalai bean now. Oh, Tajong, nyayin le, bagera go. Who jinoga, your like bilian, todu eat, bacombo, ma, joy wait, todu eat, now see do jilaya, todu le. Geno, your lady go, a man de gay who tin maga, now do lay we, gee like me lee. To a kaidun, geno di, yadong yageda, a quen ego, lelu macandove, geno like shitty mado, quen ago, pin ye su yong we, to do e na le go, let the pin, the ah to chala ya, to do di, lambi, myong adrendo, to ye, ja dwali. Geno de, a boma ne ye, che rau pin, song ye, nin like ye, do e zabengo ganga. Nyong bong ni mienago, kasa sagli, yai lai. Min bedule. Hu jinoga medole, todu ga mabiovi. Jinole, taman yue yai bianya, todu e mienna nai, dui chin chin ni le roi. Min bedule.
ထိုသူကမဖြစ်ကျွန်တော်ကထက်ရိုက်ကမင်းပဲသူလေမပြောရင်အသေးတက်ရမှာပဲခုဆိုလိုက်မှပဲငကြွဲပါမင်းငါ့ကိုဘာလို့မလို့လဲတတ်မလို့ညရင်ကိုပန်းကောင်းအညွင်ချိုးလှုပ်သွားလို့တတ်မလို့လာခဲ့တာငါဒီလိုကောင်မျိုးမဟုတ်ဘူးညရင်ကိုမေးကြည့်အောင်ခွေးမှသာခုဆိုကထိုသူအားမြောင်းတဲ့၌ထားခဲ့၍ထိုနေရာမှထွက်ခဲ့လေခြေလန့်အတော်ရှောက်မိသည့်အခါသစ်ပင်အောက်မှလူတစ်ယောက်ထွက်၍လာပြီလျင်ဘယ်လိုလဲကွာဟိုကောင်သေးပြီလားခုမေးသည်ဖြင့်ကြေးကူးစစ်ဖြစ်နေကြောင်းသိရလေမသေးပါဘူးယဒါပေမဲ့တော်တော်တော့နာမယ်အေးငါကလည်းဒီကကြည့်နေတာပဲဒီကောင်ကမင်းသားကိုတဖြည်းဖြည်းကတ်သွားတော့ဘာကွန်းတယောက်ဒေရှာတော့မှာပဲလို့မှတ်နေတာဟိုကောင်မြောင်းလေးကျသွားတာကိုတွေ့ရတော့မှမင်းတော့တီဘီကလွတ်ပြန်ပြီလို့အောက်မေ့မိတော့တယ်ကျုပ်ကိုဒီကောင်ကတတ်ဖို့စောင့်နေတာခမရသိတယ်ပေါ့ဒီသိတယ်ကွာဒီကောင်ကိုတွေ့တော့မင်းရှိတဲ့ဂရင်နဲ့အခန်းနံပါတ်ကိုစုံစမ်းနေတာတွေ့ရတယ်မင်းဆေးရုံပေါ်ကဆင်းလဲလာရောသူဟာမင်းကိုအတွေ့မခံပဲခတ်တုတ်တုတ်ထွက်သွားပြန်ရောကွာမင်းကိုသတင်းမေးဖို့လာတဲ့မိတ်ဆွေဆိုရင်လည်းမင်းကိုမြင်တာနဲ့နှုတ်ဆက်ရမှာပေါ့ကွာအခုတော့မင်းရဲ့ဂရင်နဲ့အခန်းကိုတော့စုံစမ်းနေမင်းကိုမြင်တော့ရှောင်သွားတယ်ဒါကိုတွေ့ကြည့်တော့မင်းရဲ့ရန်သူဆိုတာငါသိတယ်ဒီလိုသိရတဲ့နယ်များကြည့်ကုစီရဲ့ကျုပ်ကပြောရောပေါ့ပြောခဲ့တာပဲအသက်ဆိုတာသိရမှာပဲသူဟာသူသေးခြင်းရင်တော့သေပြီစီကို့ကြောင့်တော့မသေးစီနဲ့လို့မှားခဲ့တာပဲဒီလိုမှလို့ဘယ်ဖြစ်မလဲဗျဘာကွင်းရေမင်းကိုလူတယောက်တတ်မလို့စောင့်နေတယ်ဟဲ့လို့ပြောလိုက်ရင်ပူပြီးမကောင်းဘူးလားဗျာအဲ့ဒါတော့မဖြစ်နိုင်ဘူးကွလောကကြီးမှာကိုယ့်အလုပ်ကိုကိုယ်လုပ်နေကြတာဘိန်းစားကဘိန်းရှူတယ်ဘိန်းရောင်းတဲ့လူကဘိန်းရောင်းတယ်လူသားသမားကလူသက်တယ်မသေးရင်ဆေးဆရာကဆေးကုမယ်သေရင်စန္ဒာလကတူပြီးမြုပ်မယ်လူသားသမားကိုပလိတ်ကဖမ်းမယ်ဆက်ရှင်မင်းကြီးကအမိန့်ချမယ်ထောင်ကကျိုးပေးမယ်သူတော်ကောင်းကမေတ္တာပို့မယ်လူယုံမာကဆဲမယ်အဲ့ဒါတော့သူ့နေရာနဲ့သူတောင်းဆိတ်နေတဲ့လောကကြီးမှာငါကလူတကြီးလုပ်ပြီးဘာကွန်မင်းကိုလူသားသမားကတတ်ဖို့စောင့်နေပြီလို့မပြောအပ်ဘူးလို့ထင်တယ်လူသားသမားရဲ့အလုပ်ကိုနှောက်ရရရောက်မယ်လောကကြီးတစ်ခုလုံးတဘာဝတရားကြီးကပြည့်စုံအောင်ဖန်တီးထားပါလျက်ငါကဝင်ရှုပ်ရင်ငါဟာလူရှုပ်တယောက်ဖြစ်သွားမယ်ဒါမှမဟုတ်ရင်အပေါ်အလုပ်တွေလုပ်နေတဲ့လူဘိုတယောက်ဖြစ်သွားမယ်လောကကြီးကလူဘိုကိုလက်မခံဘူးပူရာနဲ့ထုတ်ပြစ်လိုက်မှာပဲလောကကြီးကလူဘိုလို့တိတိကျကျသတ်မှတ်လိုက်တဲ့နေ့မှာအဲ့ဒီလူဟာဒုက္ခရောက်တော့တာပဲကွကျွန်ုပ်ဒီကြေးကူးစစ်ပြောသောဇာတ်များကိုနားထောင်၍နေရတော်လဲတိတိကျကျအတိတ်ပဲကိုနားမလဲပါတို့ရတွင်လေးနှစ်ချင်းရှိသည်ဟုတော့ထင်မိပါသည်ခင်ဗျားပြောတာဘာရီမန်းလည်းမသိဘူးကြေးကူးစစ်အေးဟုတ်တယ်ငါပြောတာကိုနားလဲတဲ့လူလဲရှိရမယ်မင်းလိုဘာရီမန်းမသိတဲ့လူလဲရှိရမယ်ငါလိုနားလဲလို့ပြင်ပေးနိုင်တဲ့လူလဲရှိရမယ်မဟုတ်လားဒါမှတောင်းစီတော့မှာပေါ့ဂျေကူစစ်သည်ဘိန်းစားများတောက်သောစီးကရက်ကလေးကိုထုတ်၍တောက်ပြီးနောက်လောကကြီးမှာကိုလှုပ်ရမယ့်အလုပ်ကိုကိုလှုပ်အချိန်မဖြုံးနဲ့မှန်တယ်မမှန်ဘူးကောင်းတယ်မကောင်းဘူးဆိုတာကိုလူတွေကဆုံးဖြတ်လို့မရဘူးတဘာဝတရားကြီးကဆုံးဖြတ်ရမှာဖြစ်တယ်တိကျတဲ့အဖြစ်ကိုတဘာဝတရားကြီးထက်ဘယ်သူကမှပို့ပြီးမတတ်နိုင်ဘူးဘယ်တော့အလုပ်လုပ်တဲ့လူပဲဖြစ်ဖြစ်တဘာဝတရားကြီးကိုမိအောင်အလုံးမလုံနိုင်ဘူးကွဘယ်လိုလဲဗျစဉ်းစားပါဦးမင်းတကုစဉ်းစားကြည့်လေဟိုးတော်ထဲမှာရှိတဲ့စူးပင်ကစူးကိုလည်းသူပဲခြွင်ရတယ်ပန်းတွေကိုလည်းသူ့အရောင်နဲ့သူဖြစ်အောင်လှုပ်ရတယ်အသီးတွေကိုလည်းသူ့အရသာနဲ့သူဖြစ်အောင်လှုပ်ရတယ်တောင်တွေပေါ်မှာစီးနှင်းတွေပုံရတယ်သမုတ်ရာထဲမှာလှိုင်းနေဖို့တွေထအောင်လည်းလှုပ်ရတယ်သဲကန္တရာထဲမှာကြတော့ရေရစက်မှမရှိအောင်လှုပ်ရပြန်ရောပြီးတော့နေ့နဲ့ညကိုလည်းအချိန်မှန်မှန်လုပ်ပေးရပြန်တယ်မိုးရွံမှာမိုးရွာချပေးဖို့ဆောင်းရွံမှာနှင်းကြဖို့စတဲ့ဒါဝင်တွေကိုမလစ်ဟင်းအောင်ဆောင်ရွက်နေတဲ့တဘာဝတရားကြီးကိုဘယ်သူကမြုံပါလဲဒီတော့ဘယ်သူပဲဖြစ်ဖြစ်တဘာဝတရားကြီးထံမှာဥညွင့်ရတော့တာပဲမဟုတ်လားဟုတ်တယ်ဗျို့ဟုတ်တာတွေပြောနေတာဟုတ်တာမို့ကွာဒီတော့ပညာရှိတွေတဘာဝတရားကိုအလေးနဲ့ထားတယ်မဆန့်ကျင်ဘူးဒါကြောင့်လေပညာရှိဖြစ်နေတာသခိုးဆိုတာခိုးရတဲ့အလုပ်ကိုလုပ်တဲ့လူလို့သိထားရင်သခိုးကိုလည်းမမုန်းတော့ဘူးကယ်ဆယ်ရေးသမားကိုလည်းကယ်ဆယ်ရတဲ့အလုပ်ကိုလုပ်တဲ့လူလို့သိထားလေတော့ကျေးဇူးလည်းမတင်တော့ဘူး
ဒီတော့သဘာဝကိုနားလည်ခြင်းပဲသဘာဝကိုနားလည်ခြင်းဟာသဘောနားလည်ခြင်းပဲဘာကြောင့်လဲဆိုတော့လူတွေဟာသဘောသဘာဝလို့သုံးလုံးတယ်မဟုတ်လားသဘာဝကိုနားလည်ရင်သဘောနားလည်ခြင်းပဲသဘောနားလည်ရင်ပညာရောက်ပြီပညာရောက်တော့ဘာဖြစ်တယ်လဲကျေကူးစစ်ပညာရောက်တော့ပညာရှိဖြစ်တာပေါ့ကွာကျုပ်ကပညာရှိဖြစ်ချင်တာမှမဟုတ်ပဲတထေးကြီးဖြစ်ချင်တာတထေးကြီးဘာကြောင့်ဖြစ်ချင်တာလဲချမ်းသာခြင်းလို့ပေါ့ဗျအေးပညာမရှိရင်တထေးဖြစ်ချင်ဖြစ်မယ်မချမ်းသာနိုင်ဘူးတထေးဖြစ်ချင်ဟာကိုယ်ကာယနဲ့ဆိုင်တယ်ချမ်းသာခြင်းကတော့စိတ်နဲ့ဆိုင်တယ်ပါကွန်ဒါကိုသဘောပေါက်မှတနည်းပြောရရင်ဒီသဘောဝကိုနားလည်မှချမ်းသာလိမ့်မယ်ကဲသွားပြီတော့ငါလည်းသွားမယ်ဂျေကူစစ်သည်ပြောပြောဆိုဆိုပင်ကျွန်ုပ်၏အနီးမှထွက်ခွာသွားလေကျွန်ုပ်လည်းအလောရထားလမ်းဘက်သို့ရှောက်၍လာပြီလျင်25လမ်းသို့ဝင်ကားမစ္စတာရှောင်ဟွားစီသို့တွားရောက်ခဲ့လေ။မစ္စတာရှောင်ဟွားသည်ကျွန်ုပ်ကိုတွေ့လျင်တွေ့ချင်းထူးဆန်းသလိုကြည့်၍"ကိုပါကွန်ပီလိုဖြစ်လာတာလဲ။ပီလာချီလား။စေယုံကဆင်းလာတာလေ။ကျို့တို့လဲမိတိရပါလား။ပီတုံးကစေယုံတိရတာလေ။မစ္စတာရှောင်ဟွားသာလည်းမဟုတ်ပေသူ၏မိမမက်ကျင်ဝင်ကားပါဝင်ရောက်၍မေးမြန်းပြောဆိုလေ၏။မစ္စတာရှောင်ဝါတရင်စာမဖတ်ဘူးလားတရင်စာထဲမှာကျုပ်အရိုက်ခံရတဲ့တရင်ပါတယ်လေဗျာ။အော်တောင်လားခင်မလားမိကလေးတွေဖြစ်စည်းလို့ဆိုခင်မဒီလူလူမျိုးမှမီဟုတ်ပဲကျုပ်ကခင်မလို့ပြီးထင်ပေါ့မလေပြီးလို့ဖြစ်တော့လေဘယ်လိုဖြစ်ရမလဲဗျာအရိုက်ခံရတာပေါ့မိကလေးတွေဖြစ်စည်းတယ်ဆိုတာတော့မဟုတ်ပါဘူးကျုပ်တို့လည်းမီထင်ပါဘူးဗျာမစ္စတာရှောင်ဝါအိမ်မှာခဏတော့တည့်ရမှာပဲပြီးမှသွားစရာရှိတဲ့နေရာကိုသွားရမယ်ပြို့နေဘူးမိလိုပါဘူးကိုပါကွင်းရဲ့ခီနာမဟုတ်ပါဘူးတည်တဲ့လုံးဝေးနေနေပါဗျာမစ္စတာရှောင်ဝါနဲ့မက်ကျင်ဝင်းတို့ဒီအထက်ပါတိုင်းကျွန်ုပ်အားခင်မင်းရင်းနှီးစွာလက်ခံကြသဖြင့်ကျွန်ုပ်လည်းသူတို့အိမ်၌ရဲ့အတော်ကြာသည့်အထိတဲခို၍ဒဏ်ရာများလုံးဝပျောက်ကင်းအောင်ကုသရင်အနားယူခဲ့လေ၏ကျွန်ုပ်နဲ့မူးစိအပေကလေးထမန်တွေ့ဆုံခြင်းဒနေ့တနိုင်ကျွန်ုပ်သည်တင်တင့်ထံသို့သွားရောက်၍တောင်းပန်မည်ဟုသံလင်သင်းမောနှင့်လိုက်ပါခဲ့လေ။သံလင်စိန်ကန့်သို့ရောက်လျင်စိန်ကန့်အနီးရှိရက်ကွက်၌ရှိသောဂုံစုံဆိုင်များသို့တစ်ခုပြီးတစ်ခုကြည့်ရှု၍ဒင်ဒင်တို့သားမိဖွင့်ထားသောဂုံစုံဆိုင်ကိုရှာဖွေခဲ့ရာလမ်းတောင်တစ်ခုသို့အရောက်တွင်ဝယ်သူများစီကားလျက်ရှိသည့်ဂုံစုံဆိုင်တစ်ခုကိုတွေ့ရသဖြင့်ခက်လန့်လန့်မှနေ၍ဆိုင်ရှင်ကိုအကဲ့ခတ်လိုက်ရာကြက်သွန်များချိန်တွေ၍ပြနေသောတင်တင့်ကိုတွေ့ရလေ၏။တင်တင်ကလည်းလမ်းဘက်သို့ကြည့်ရှုလိုက်လျာကျွန်ုပ်နှင့်မျက်နှာချင်းဆိုင်ဆုံမိလေတော့၏။ထို့သောဆုံမိသည့်နှင့်တပြိုင်နက်တင်တင်သည်ဘလူသရေကိုတွေ့ရသည့်အလားချိန်လက်စကြက်သွန်များကိုသွန်ချထား၍အိမ်အပေါ်သို့ပြည့်တက်ပြည့်လျင်တကားကိုချက်ချထားလိုက်လေတော့၏။ဈေးဝယ်သူများလည်းညီတို့မြေပုံဖြစ်ပြက်သည်မသိပဲဝူကြောင်ကြောင်ဖြစ်ကကျွန်ုပ်ရှိရာဘက်သို့လှည့်၍ကြည့်ကြလေတော့၏ကျွန်ုပ်သည်လည်းညီတို့မြေပုံဆက်လောက်ရမည်မသိပဲရှိသည့်အပြင်ရှက်စိတ်ကြောင့်ချွေးများယိုစိတ်လာသည့်အပြင်အသားများလည်းတဆက်ဆက်တုန်၍နေလေ၏ကျွန်ုပ်သည်ဆိုင်လွင်းသို့ဝင်၍သွားပြီးနောက်အိမ်ပေါ်သို့တက်လေ၏ပိတ်ထားသောတကားအနီးသို့ရောက်လျင်တကားကိုထု၍တင်တယ်ရဲ့ကိုပါကွန်းပြောပြစေအောင်ကွယ်ဘယ်သူတွေကအထင်လွဲလွဲကိုပါကွန်းဂယုမဆိုင်ပါဘူးတင်တင်ကတော့အမှန်အတိုင်းနားလည်စမ်းပါကွယ်ကိုပါကွန်းရှင်းပြပါရစေဟုတောင်းပန်ဤတင်တင်ထာမညီသည့်အတ္တမထွက်၍မလားဆိုင်လွန်းမှဇေဝယ်သူများကသာကျွန်ုပ်အားစူးစိုက်၍ကြည်နေကြဤတင်တင်တကားဖွင့်ပါအောင်ကွယ်အကူပါကွန်းပြောပြစေအိုးအကူပါကွန်းတင်တင်ကိုတွေ့ချင်လို့လာခဲ့တာပါကောင်းကောင်းမကြမ်းပါသေးပါဘူးမတနာတော်ဘူးလားကွယ်တင်တင်ထာမမြည်တိအတ္တမထွက်၍မလာပြီ။ဆိုင်လွဲ့လိုက်မှုမူလကရှိသောဈေးဝယ်သူများမဟုတ်တော့ပဲမြည်တိအချိန်ကရောက်ရှိနေကြသည်မသိပေ။မြောက်ပွဲကဲ့သို့လူများစုပြုံးရောက်ရှိနေကြပြီဖြစ်၏။အမှန်စင်စစ်အားဖြင့်မိန်းကလေးတဦးကမိမိကိုမတွေ့လို့မမြင်လို့၍ပိတ်ထားသောတကားကိုမိကဖွင့်ပေးပါမည်အကြောင်းမိမိနှင့်အတွေ့ခံပါမည်အကြောင်းကိုလူပေါင်းများစွာရှေ့တွင်အတနာခံ၍ပြောဆိုနေရသောလူငယ်တဦး၏အဖြစ်သည်ရှားပါသောအဖြစ်ပြက်မျိုးဖြစ်လေ၏ရှက်ဖွယ်လဲကောင်း၏တို့ရတွင်ကျွန်ုပ်သည်မရှက်နိုင်တော့ပါတင်တင်ရဲ့အကူပါကွန်းပြောပြပါရစေအိုးမပြောနဲ့ရှင့်မျက်နှာလည်းမကြည့်ခြင်းဘူးအခုထွက်သွားပါရက်ဆက်လာကြည်လားကွယ်ပြောပြစေအိုး
ရှင်ပြောနေတာမရဘူးလား။တင်းတင်းဤအတန်၌ငိုတန်ကလေးပါနေထိုချိန်၌လူအုပ်အတွက်မှလူတယောက်ကမစီမဆိုင်ဟဲ့ကောင်မိမသားတွေကြီးနေတဲ့အိမ်ကိုဘာလာနှောက်ရှက်တာလဲ။ဟုဆိုလေကျွန်တော်ကမကြားချင်းဟန်ပြွ့၍တင်းတင်းကိုပင်ဆက်၍ခေါ်၏။တင်းတင်းရဲ့အကူပါကွန်းရှင်းပြเสียလေးရှိတာလေးရှင်းပြပြီးရင်ပြန်ပါမယ်။မလိုဘူးရှင်ရဲ့ကျွန်တော်ဒီတကားကိုထု၍တင်းတင်းအားခေါ်ပြန်၏ရှင်ပြောလို့မရဘူးလားအော်လိုက်မယ်နော်ထိုအခါ၌မစီမဆိုင်ဝင်၍ပြောတော်သူကပင်အော်ဖို့မလိုပါဘူးခမည်းတော်နဲ့မဆိုင်ဘူးလို့သာပြောလိုက်စမ်းပါဒီကောင်ကိုကျုပ်ရိုက်ကြီးချလိုက်ပါမယ်ဟုဆိုပြန်၏ကျွန်တော်ဒီထိုသူအားလှည့်၍မကြည့်ဘဲတကားကိုထု၍တင်းတင်းအကူပါကွန်းပြောတာနားထောင်ပါဦးဟုပြောလဲပြောတကားကိုလည်းအတင်းဆောင်တွင်း၍ဖွင့်လိုက်ရာတင်းတင်းသည်လာကြပါဦးဟုငေသာပါအောင်အော်လီတော့ဤဟဲ့ကောင်မင်းပါကောင်လဲစောစောကလူပင်ဖြစ်ဤကျွန်ုပ်အားအထက်ပါတိုင်းမေးရင်ကျွန်ုပ်ထံသို့ရှောက်ရိပ်လာဤကျွန်ုပ်သည်ရှက်ချင်းဝမ်းနေချင်းအမလို့အမရဖြစ်ချင်းစားသောဝေဒနာများကိုခံစားနေရသည့်အချိန်ခါ၌ဤကဲ့သို့မစီမဆိုင်လူကဝင်၍ကျွန်ုပ်အားရန်စကားပြောလိုက်သောအခါ၌ကျွန်ုပ်ဤဒေါသစိတ်များသည်ရေကာရာကျိုးပေါက်သည့်အလားဒလဟောပြို၍လာလေတော့ဤဘာကောင်ဖြစ်ဖြစ်မင်းနဲ့ဘာဆိုင်တယ်လဲငရှုပ်ကျွန်ုပ်ဒီအထက်ပါအတိုင်းပြောလိုက်လေအဘဲကြောင့်ငရှုပ်ဟုဆိုသည်နည်းမူကြေးကူးစစ်ပြောခဲ့သည့်စကား၌လောကကြီးတစ်ခုလုံးသည်ကိုယ့်အလုံးနှင့်ကိုယ်တောင်းဆိတ်နေပါလျက်ထိုသူသည်ကျွန်ုပ်၏အလုံးတွင်းသို့ဝင်၍ရှုပ်သောကြောင့်ဖြစ်၏အောင်မခွေးမသာတည်ကျင်နေပြီကိုအေးတည်ကျင်နေပြီဆိုတာဟုတ်တယ်ခွေးမသာတော့မဟုတ်ဘူးတင်းတင်းတကားဖွင့်ပါဦးကျွန်တော်ဒီတင်တင်ဘက်သို့လှည့်၍တကားကိုထူရင်းအော်လိုက်ပြန်၏ထို့သောအော်လိုက်ခြင်းမှာတင်တင်အားတကယ်ခေါ်လို၍မဟုတ်တော့ပေတင်တင်ဘက်သို့လှည့်၍ခေါ်လိုက်သည့်အချိန်၌ထိုငရှုပ်သည်ကျွန်ုပ်အားအလစ်ဝင်၍ရိုက်မည်ကိုတည်သောကြောင့်တမင်တကားအကွက်ထွန်လိုက်ခြင်းဖြစ်၏ကျွန်ုပ်ထင်သည့်အတိုင်းပင်ထိုငရှုပ်သည်ဆိုင်တကားအနီး၌ထောင်၍ထားသောတန်တူရင်းကိုကောက်၍ကျွန်ုပ်၏ဥကောင်းကိုတအားရိုက်ချလိုက်လေတော့၏မည်သည့်အချိန်၌ရိုက်မည်ရိုက်လင်မည်သည့်နေရာသို့ရိုက်မည်ကိုကြိုတင်၍တည်ထားခြင်းကြောင့်ကျွန်ုပ်သည်အနှဲငယ်မြတ်တင်းဆောင်လိုက်ရာထိုသူတအားလွှဲရိုက်လိုက်သောတန်လူရင်းကြီးသည်တင်းတင်းပိတ်၍ထားသောတကားပေါ်သို့ကျလေကြည့်နေသောပရိသတ်မှလည်းဟာကနေဟင်ကနေဖြစ်၍သွားလေ၏ကျွန်ုပ်သည်ကိုယ်ကိုလှည့်၍ထိုသူ၏မျက်နှာသို့တအားကျုံ၍ကန်လိုက်ရာထိုသူသည်နောက်သို့လန်၍လဲကျသွားလေတော့၏ထိုချိန်၌ထိုသူ၏အဖေါ်အပေါင်းငရှုပ်နှကောင်သည်အုတ်ခဲထပိုင်းကျိုးကိုစီဖြင့်ကျွန်ုပ်၏ဥကောင်းအားထုရန်ချိန်ရွယ်၏ကျွန်ုပ်ကလည်းထုနိုင်ရန်အတွက်ခေါင်းကိုထိုး၍ပေး၏အမှန်တကယ်ထုချလိုက်သောအခါ၌ဘေးသို့တိမ့်သည်ဆိုယုံမျှတိမ့်လိုက်ရာအုတ်ခဲကျိုးသည်ကျွန်ုပ်၏နရွက်ဘေးမှဟွီကနေဖြတ်၍သွားပြီလျင်တကားကိုပင်မှန်ပြန်၏ကျွန်ုပ်လည်းထိုသူ၏အရှိုက်စီသို့ကျွန်ုပ်၏မာကျစ်သောလက်သည်ဖြင့်တအားကျုံ၍ထိုးလိုက်ရာထိုသူလည်းနေရာ၌လဲပြန်လေ၏ထို့နောက်တွင်ကမြောင်များစွာသောငရှုပ်တို့သည်ဟိုမှဒီမှရောက်လာကြပြီလျင်ကျွန်ုပ်အားကြားစိုးကိုဝိုင်း၍တတ်သည့်အလားဒဲကြီးမဲကြီးရိုက်နှက်၍တတ်ကြကုန်၏ကျွန်ုပ်သည်ဒဏ်ရာများရလျက်နေရာ၌ပင်လဲကျသွားလေတော့၏တို့ရာတွင်သတိလိချင်းမရှိပါကောင်းမှမူအနှဲငယ်မူဝေသွား၏ကောင်းမှုပြောသောအခါ၌ကျွန်ုပ်အားရိုက်နှက်ကြသောငရှုပ်များသာမကကျွန်ုပ်လက်ချက်ကြောင့်လဲ၍နေသောငရှုပ်နှကောင်ပင်မရှိတော့ပေကြက်ပြောက်ငှက်ပြောက်ပျောက်ကုန်ကြပြီဖြစ်၏ကျွန်ုပ်လည်းဆိုင်ခုံကိုအားပြု၍ထလိုက်ရာချိန်ဝင်ပေးရှိအလေးများအနီး၌အကျွေးစင်းမှတ်သောမြေပြူကလေးကိုတွေ့ရသဖြင့်ထိုမြေပြူကလေးကိုကောက်ယူကာတင်းတင်းပိတ်၍ထားသောတကားပေါ်၌ရှင်းပြပါရစေတင်းတင်းရဲ့ဟူသောစာကိုရေးလိုက်မိလေ၏စာရေးပြီးသောအခါ၌ဟိတ်ကောင်ဟုခန့်ငေါ့ငေါ့ခေါ်လိုက်သည်ဖြင့်ကြည်လိုက်ရာနံပါတ်တို့ကင်၍ထားသောပလိတ်တစ်ယောက်နှင့်အတူအခြားလူတစ်ယောက်ကိုပါတွေ့ရလေပလိတ်သည်ကျွန်ုပ်ထံသို့လာရောက်၍ကျွန်ုပ်၏လက်ကောက်ဝတ်အားတအားဆုပ်ကင်ကဟိတ်ကောင်လိုက်ခဲ့ဟုဆို၍တအားဆောင်ဆွဲခုံငင်လေကျွန်ုပ်လည်းဥကောင်းထက်မှသွေးများယူစီကြလျက်တရီးတရိုင်နှင့်ပလိတ်နောက်သို့လိုက်ပါခဲ့ရလေတော့၏ကဲ့သို့မရောက်မီ၌ပလိတ်ကကျွန်ုပ်အားစကားဆလေဒီအမှုဟာအလုတ်ကျန်းနဲ့ထောင်တန်း10နှစ်အနည်းဆုံးကြနိုင်တယ်။ညာလာကြီးလားပလေကြီးရဲ့ညာဆိုပုံမှန်က3.6ကိုကွာ3.6ဆိုတာဘာမှုလဲဗျ။ပိုင်နဲ့ကျူးလွန်မှုလေကွာ။ပလေကကျွန်ုပ်အားချင်းချောက်နေခြင်းဖြစ်သူပြောသောပုံမှန်မှာ
ไปเนี่ยจูเลมูปุ๊บมาแล้วไม่เข้าไปตัวอย่างเช่นเราที่มาที่หันสองยูรู้อ๋อไม่ต้องไหนมูลาบีอาแบบนี้มาเลยกว่าจีโนเลยยังแข็งระบาดไปบีอามาตัดดาวูลาไม่อยากบุกลุกเอาเจ้าเนี่ยท่านั้นเสียหนึ่งไปจีนดังดังบ้าป้าจีนบ้าอุ้มไปจีโนที่ไปเลยอีหลังมาเรื่อยๆด้วยแต่นี่นี่เป็นเล่าเจียนยาเบียร์มีอากงสมากระโดดไม่อยากมีลืมอยากยันพี่ ที่เราบ้านเราเปลี่ยนจีอากูเกิดจากอะไรแต่พักการเลี้ยงเตี้ยลูกเอพี่เนี่ยแต่หน้ามันไม่เข้าไปบีอาอย่างนี้สังเกตพี่เนี่ยลูกยิ่งเด็กตัวอ่อนตาบีบุขมีอากูขอรับไปอ่ะมุ่งพุ่งบุ่มลูกบ้าบุขมีอากูดีใจอยู่บีจุกุลเลยบีอาไม่งั้นอากูเลี้ยงสาเรกงไม่ลูกละนั่นใช่อยู่บีอาที่กองเป็นลูกกองเลยมุ่งจีตัวจริงละต้องใช่อยู่บีอาย้อนเลยกันเลยว่าละกว่าเลี้ยงใช่อยู่บีอาที่กองเด็กแค่บ้านละ ไม่เข้าบ้าหูบีอาหัวหูเอเยสัยมาเอเยต้องไม่บีอาหูสูไลยาทูดูดีอันนั้นเงี้ยทวีเวลาบีพี่ทุกอย่างจิโนกาเมนดูอีเล็กกูสวยวิเอเยสัยเบ็ดซีดูคอยาลีอันนั้นเงี้ยยงจีนเอาจิโนเนี่ยบาเวลาลีจิโนเลยเอเยตลงเนี่ยมีมีอากูมาอยู่เวใต้จุ้ยลีจิโนกูเลยตัวก็อันเดนต่อไข่จิโนกาเอเยมาต่อยาตัวเสียมีทวีท่าจังอาจารย์บีอาเวนิสุบีเลนดูกูตาพี่เวใต้ อดอดันมูดีอาคานัยเงินเสียทุยบีบีเลนเดโมเซโตยันวีลาลีทุบเลยมามูสายด้วนนัยดองชาสายวีจันยิเคลีจิโนเลเดโมเซโตยันลาบีเลนเดโมเซนัยเดโมลาดีกูสังวีเดโมเบียนลาดีเนี่ยเดียร์เนี่ยลีกองลีดายาตัวอุบายนัยทันวียังคงดูไล่บาลาเกลีรอยทุดูไล่บาลาเกียร์ด้วยนี่ก็ส่งดูยาวเลียนเสียเลยต้องมีหูไอ้ด้วนดูนายลายา เจ้ากูเสียมองอันด้วนไหนเทวีเบิกเอโดบูซากเลโกไหนมิเลยทูบูซากเลไหนบาชิโดงับบงเมียมาอังับกูมองจีโซดูอามโยโดซากาไหนทุกูเยสเคเรลูริโกเลตุกาคุมเลฟูตูเนตันดาลอกยันบีดัมเบลิชิเดฮูโดซาไบโกทูดริทายุพัมมิเลยจิโนมาเลงเอเจงาเวนลูโรอีเยสเซมุมยาโกคาซิเวคังเกียดูพิยาทูซากูพัมมิบีนา ตั้งแต่เราเปลี่ยนวิธีทำไปลูกเสียงยาปวดทวีลาอีแต่นี่สุยาบ้ามูทำยังดมหูทำยังลูกเสียงยาอยู่เพื่อเวลาเลยยาเห็นเจ้าอายคันเกียเสงก็ยายดูมีบ่ป่วยคันเบี้ยมียาเห็นกูมูเทียนเราเสียมสูเกะบ้ายากูจิโนอเมียนลูกจงจิโนเอชิสงหูสุยาดอเต็นเต็นเจ้าอายคันยาดีอาการไหนมูยายดูมีเจ้าเต็นเต็นบ่ไหนนาจีตัวเลยเต็นเต็นกูนาจีจริงดี ลูกอาจิตคุณลุงกูน่าจีจิ้นพี่ดีหูสูรุก้าสูนัยเบดีเอ็นเอียเยสเซมูมาเดเซนลูโรอียเยสเซมูอดีตยามเมมูโรอามคนเดเซนอเมียนดันชาวยีเซนซาจียาจิโนอโบนัยเยสเซเกตุกะเบกเกจัดมียาอาลงกูเตยีบอยลาลีโรอีโอดูโรมาอุบะอัดายเชบีดีนามาเดจิโนอาตาจินตมีจินมาซานาเวอินดาอุนัยชีซลาชุยไคเงโด บิวซีเสียจีอุบะเอเน่ทบุดูพี่นั่นแหละแม้เขียนเนี่ยแม้เดินอีโดนี่มาพี่จิโนอาเลสุมาโคบาเวเล่เลสุโคดีฮุสโกะเนี่ยนาโกพนักพี่ใหญ่ในเชมยูเกจัดดูมียาตัวเท่านั้นแม้เขียนอียาวจ้ากูเต็งเว้นสุดูเล่บายนั่นหมายถึงกูยูสุสุดีลูเล็งเป็นพี่ทบุดูดีจิโนอีช่วยเลือกเลโกเอียงมีฮุสโกะเล็งเล่ตัวตูพี่ นั่นมาเลยทำไมกันมาอยากจะเอาตัวทั่วทุกโกมูนามีมดีเวลูกเราคงจะไม่มีเนี่ยจิโนอาโกโยโซกาเล่นเล่นเด็ดเพี้ยจิโนดีมวยเล่นส่งเอ็งเล่นมาอยากพี่เนี่ยจีนนั่นเอ็งเชื่ออุบัติได้บ้างไหมเนี่ยวันยาวกาจิโนอางงงงเก็บบุตรพี่นั่นบ้างอาขนมดูมาตัวที่อุจจาวันเนี่ยตัวอีเด็ดพี่เนี่ยจิโนอาอับยิ้มไม่ใช่อับยิ้มเสียวยังเนี่ยเคยดูเนี่ย นั่นหมายถึงยาเย็นจิโนกาอันนี้นักการเวกุญยบาลีจิโนดูข้าอยากเส้นในเอพิมังกูเวียนยาวโยโซจินมาบิวดูนั่นหมายความว่าเด่นๆจิโนกาพิเศษกว่าต่างบาลีพิเศษกว่ามาเป็นโอเฮเคดูทบิ้นจิโนกาเสียงมีวันละอังนุสวาเบกเกอร์สนัดดันหูเล่สุนัยจิโนดีอัตนาในพบยาเกอร์ตัวมีอาเจ้ากูเสียใจกับเพียงพยายามเลย ดูหาเนี่ยตัวตั้งแต่เราเปลี่ยนวิธีดังค่ะสมัยเดิมดูมีอาหูแต่ว่าทำไม่เลยหรอกช่วงตอนดูมีอามา
ได้ยัยดังขยามีพี่ตัวเลยช่วยมาบูตัววัยตัวนี้เพียงดังขึ้นมาหนาเลยบูยุติบ่าวว่าจะมีอุบมาอาพิษสุยาบามูตาจินตมีจินมาสานาเบจโนอาเอ็งดาเอาตัววินเซยุ่ยชีสลาจีสุยขันจินเอ็งดาขึ้นมากูขึ้นขันจินซาตัววินชาวยารูกูปิลุเซกดี BOCCAG呢，CAG个罗多不如啊，单看亚奈，多罗那五个，大家单看越没区别。多罗伊大哥一个都没伢么大，有领导老伢个老看越，多罗啊，对子。现在现在咱连，他把我家都单看清区别了呢。啊，就到多罗的，就那阿婆那也是看到了，就那个奶奶边越单看，手忙间忙路到对面来洗。我不嘛说呀嘞。 今朝啊，咱俺就在街道，俺就在说话说，说都啊，今朝的他们越单看钱没比路吧？别讲么？今朝俺来都啊，得来这边，土鸡款也个比较讲便宜。今朝的，他们讲伢伢个，咱们乌干村厂里的人人对面来单看越送马件，阿木个，比路样阿多，身上拉个呀，咱们的娘娘谁敢都要的阿钱来？今朝一说的。 加油！个特拉索多，电动大片，里片来的更多，滴滴加加，送片车，车皮皮来着的哩。今朝伊没收奶奶，奥巴沙个，也没他米来着伊。人家边有大船，内地皮些，沿途的弯弯咧咧也细微米。乌巴马阿片，阿片买到用力的讲过，几人嘛？不拿罢工。好个话，怎么样？啥意思啊？ 现在门店开，不拿罢工，说的我都少过，谁来拍片电视，别给他拍，别把的看呀。今朝恁都，送的来把拿先看下，别给他转来，记住伢子电话话的看呀。今朝路阿路，老太阿伯的妈，原来送对家话就看呀。阿路，我讲嘛，谁抢到谁娘家话子，今朝碰面听嘛看呀。